ဆက်တုပ်ထဲကယတနာတုပ်ကိုရွတ်ဖက်တရေဆဲပြုခြင်းကြောင့်ကာယောဂအတွက်အတားဆီးရှိလာနိုင်ပါသလားမဟာတမယတုပ်ရွတ်ခြင်းကြောင့်တမဒေဝနတ်ကောင်းနတ်မြတ်တွေကချစ်ကြတယ်လို့ကြားသိရပါတယ်ဒီလိုကာယောဂဖြစ်နေချိန်မှာမဟာတမယတုပ်ရွတ်ခြင်းကြောင့်နတ်ဒေဝများမှရွတ်ဖက်သူကိုအကာအကွယ်ပေးနိုင်မပေးနိုင်သိကြပါတယ်ဒါရဏပရိတ်ကိုရေးသားပြီးအိမ်တွေမှာစောင့်ထားပါကအနရေကင်းတယ်လို့မှတ်သားပူပါတယ်။ဒါကြောင့်ဒီလိုယောဂါကပ်ပြီးဖြစ်နေချိန်မှာဒါရဏပရိတ်ရွတ်ဖက်ခြင်းကြောင့်အနရေကင်းနိုင်ပါသလား။မိကောမှာကပေးကြီးတွေရောပေးငယ်တွေရောပေးလက်တွေရောပေးတဲ့မပါတာတွေရောအစုံပါတာပေါ့လေ။အဲ့တော့ပြောချင်တာကပရိတ်ကြီးအလုံး17သုပ်ရှိတယ်ပေါ့။အဲ့တော့ဘေးကြီးစက်တုံးမှာပြိတ္တံတံပနာမဟေလို့ဆိုပြီးတော့ပရိဟွန်းမှာပြိတ္တံပါတဲ့ဟာကြီးအလုံးကိုပရိကြီးအုပ်စုတယ်သွင်းပါတယ်ဒါဟုတ်တော့ကသာသနာတော်မှာဆုံးဖြတ်တဲ့ဟာလေးရှိတယ်ပေါ့လေပြိတ္တံတံပနာမဟေမဟုတ်ဘဲနဲ့မင်္ဂလံတံတံပနာမဟေတို့ဘောဇင်ကံတံတံပနာမဟေတို့နဲ့ပရိဟွန်းမှာပါတဲ့မင်္ဂလသုတ်တို့ဘောဇင်ကသုတ်တို့ကိုပရိငယ်တဲ့ကိုသွင်းတယ်ခုနယရဏသုတ်တို့တဇဂသုတ်တို့မောရသုတ်တို့ခန္ဓာသုတ်တို့အင်္ဂုလိမာလသုတ်တို့အာတာနာတိယသုတ်တို့ကိုပြည့်ကြီးထဲမှာသွင်းပါတယ်။နောက်ဒါရဏပရိမေကုန်းထဲမှာပါတယ်။အဲ့ဒါကိုပရိငယ်အုပ်စုထဲမှာသွင်းပါတယ်။မဟာသမယသုတ်ကတော့ပရိဒီနဲ့တော့မပတ်သက်ပါဘူး။ဒါသုတ်တန်တစ်ခုသုတ်တစ်ခုအနေနဲ့တည်ရှိတာပါ။ဒီတော့ဒီမှာပြောချင်တာကပရိကြီးပဲဖြစ်ဖြစ်ပရိငယ်ပဲဖြစ်ဖြစ်အချမ်းရံပရိပဲဖြစ်ဖြစ်အားလုံးမှာတူရတူရတွေကိုစုပေါင်းလိုက်တဲ့အခါမှာချက်၄ချက်ရှိပါတယ်။အဲ့ဒါဘာလဲဆိုတော့တရဏ၃ပါးရဲ့ဂုဏ်ကျေးဇူးတွေ၂မေတ္တာပို့စားချက်တွေ၃သစ္စာပြုချက်တွေ၄နတ်ကောင်းနတ်မြတ်တွေကိုမေတ္တာရက်ခံချက်တွေဒါတွေအားလုံးဟာခုနကပြည်ကြီးပြည်ငယ်ချမ်းရံပြည့်အားလုံးထဲမှာဒီဟာတွေအဓိကအကြောင်းရင်းနေနဲ့ပါပါတယ်။အဲ့တော့ပါတဲ့အတွက်အဲ့ဒါတွေပါတဲ့အတွက်ဘေးရနေတွေကင်းရှင်းသလားလို့ဆိုရင်ကင်းရှင်းပါတယ်။ကင်းရှင်းရခြင်းအကြောင်းရင်းရလည်းပဲအခြေခံအကြောင်းအရာတွေပြည့်စုံဖို့တော့လိုတယ်ဘာပဲဖြစ်ဖြစ်အကြောင်းသိသိမှအကျိုးတရားကိုတိတိပပပြောလို့ရအဲ့တော့ပရိတော်တွေကိုရွတ်ဖတ်တယ်နာကြတဲ့အခါမှာပရိတ်ရဲ့အစွမ်းတွေဟာနံပါတ်၁ရွတ်ဆိုသူတွေဘက်နဲ့နာကြသူတွေပဲဆိုပြီးတော့အပိုင်းနှစ်ပိုင်းရှိပါတယ်ရွတ်ဆိုသူတွေဘက်မှာပြည့်စုံရမယ့်အချက်လက်၃ခုရှိပါတယ်အဲ့ဒါဘာလဲလို့ဆိုတော့၁ပါဠိတော်ကိုပီပီတတနဲ့ရွတ်ဆိုနိုင်ရမယ်ရန်တမန်တန်အပိသမင်းစာတို့လုတ်လို့မရဘူးပေါ့အရင်ကကတော့ဝါလို့ဘာလို့ဒီလိုအတန်မျိုးလည်းမရဘူးအဲ့တော့ဘီဘီသားသားနဲ့ရွတ်ဆိုနိုင်ရမယ်နံပါတ်2ကအနဲ့အဓိပ္ပာယ်ကိုသိရမယ်ရွတ်ဆိုတဲ့ပုဂ္ဂိုလ်ဒါအမတန်ရေးကြီးပါတယ်ပါဠိတော်တွေကိုဘီဘီသားသားနဲ့ရွတ်နိုင်ဖို့သင်ကြားတက်မြောက်ထားရင်ရွတ်နိုင်ပေမဲ့အနဲ့အဓိပ္ပာယ်ပေါ်ဖို့ကြတော့ရွတ်တဲ့သူတိုင်းဟာသိချင်မှသိနိုင်ပါတယ်အာကုံဆောင်နာတာလောက်ပဲရှိတတ်တယ်အနက်အဓိပ္ပာယ်မသိတဲ့ပြဿနာဟာအမတန်ရေးကြီးပါတယ်။ပရိစ္ဆေမှာမဟုတ်ဘူး။အခုကျွန်တော်တို့ဩဃာသကရောဂျိုးတို့ခုအနေဆုံးအဆက်ယဉ်ကျေးမှုသင်တန်းမှာဩဃာသကရောဂျိုးဆိုကြတဲ့အခါဆိုရုံးလို့ဆိုသားကြတယ်။သို့တော်လည်းအနက်အဓိပ္ပာယ်သိသလားလို့ပြောရင်အကုန်စင်သိဖို့ခဲရင်တယ်။ဥပမာလေးတစ်ခုပြောပါမယ်။ကရောသောဂျိုးအားကြောင့်ဆိုပြီးတော့ပယ်လေးဘက်ကသုံးပါးရင်သွားတာရန်သူမျိုး၅ပါးမှာရေမီမင်းခိုးသူမချစ်မနစ်သက်တော်သူအမွေခံသားစိုးသမီးစိုးဆိုတာရှိပါတယ်။အနက်အဓိပ္ပာယ်ကိုသေချာသိရင်ဩဃာသကရောဂျိုးအနက်အဓိပ္ပာယ်သေချာသိရင်တအုပ်ချုပ်တဲ့လူတန်းစားတွေအုပ်ချုပ်သူလူတန်းစားတွေနှစ်သားသမီးဆိုတဲ့လူတန်းစားတွေဟာကြက်သိမ်းပြန်ပြန်ထလောက်ပါတယ်။ဘာကြောင့်လဲလို့ဆိုတော့မင်းဆိုတဲ့နေရာမှာမင်းစိုးမင်းညစ်ပေးအမွေခံသားစိုးသမီးစိုးပေးအဲဒီမျိုး၅ပါးထဲမှာနှစ်ပါးကိုကျွန်တော်ပြောပါ။အဲ့ဒီဘေးနှစ်ခုကိုအခါခါသိင်ကင်းလို့ငြိမ့်သည်ဖြစ်ရွေးလို့ဆိုပြီးတော့ဩဃာသကရောဂျိုးမှာဆိုကြညီမပြည်မှာရှိတဲ့54သန်းသောပရိသတ်တွေလူသားပြည်သူတွေနေတိုင်းဖျားရှိခိုးတဲ့ဩဃာသကရောဂျိုးနဲ့အဲ့ဒီအဓိပ္ပာယ်သိရင်အုတ်ချုပ်နေတဲ့လူတန်းသားတွေစဉ်းစားကြည့်ရင်ဩ54သန်းသောလူသားပြည်သူတွေဟာမင်းစိုးမင်းညစ်တွေကိုအလိုမရှိပါလားအဓိပ္ပာယ်ပေါက်သွားတယ်ဒါဘယ်သူပဲအုတ်ချုပ်အုတ်ချုပ်ပါဘယ်စနစ်ပဲအုတ်ချုပ်အုတ်ချုပ်ပြည်သူနဲ့ဆိုရဆိုတလှည့်စီဖြစ်နေကြတာပါထုံနေသူသာပဲသားသမီးတွေရလည်းပဲငါတို့ရဲ့မိဘတွေရအမွေခံသားစိုးသမီးစိုးပေးရန်သူမျိုး၅ပါးထဲမှာတစ်ပါးအနေနဲ့ထည့်ပြီးတော့အလိုမရှိကြပါလားအဲ့ဒါတွေကကင်းဝေးပါစေလို့ဘုရားရှင်မှာနေတိုင်းဆူတောင်းနေကြပါလားလို့ဆိုရင်သားသမီးတွေရလည်းပဲမိဘတွေပေါ်မှာစာနာထောက်ထားစိတ်အသိဉာဏ်တွေဖြစ်ပေါ်လာပါလိမ့်မယ်သ
သို့သောဩဃာသကရောကျိုးကိုမယိုးဖလာတိုင်းကျွတ်နေကြတော့အနေအထိပ္ပယ်ကိုလည်းမသိကြတဲ့အခါကျတော့သေဝင်ကြီးဝါးစားနေသလိုထုံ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 ပဲရှိတယ်အရသာမပေါ့ဘူးဘယ်လိုနေကြရမလဲဘယ်လိုခံရမလဲဆိုတာလည်းအရသာမပေါ့ဘူးဒါအချက်နှစ်ချက်လေးကိုပဲပြောတာပါအနေအထိပ္ပယ်သိခြင်းနဲ့ပတ်သက်ပြီးတော့ကမ္ဘာပေါ်မှာလူဘလောက်များများလူတန်းသားနှုတ်မျိုးပဲရှိပါတယ်မိဘနဲ့သားသမီးဒါပဲရှိပါတယ်လူတယောက်ကြီးလိုက်ရင်မိဘဖြစ်ရင်ဖြစ်မဖြစ်ရင်သားသမီးပဲထိုနည်းတူသာပဲအုပ်ချုပ်သူဖြစ်ရင်ဖြစ်မဖြစ်ရင်ပြည်သူဖြစ်လူတန်းသားနှစ်ရပ်ပဲရှိပါတယ်အဲ့တော့ခုနကပြောတဲ့အနေအထိပ္ပယ်လေးကိုသိလိုက်ရင်အုပ်ချုပ်သူတွေရာလည်းပဲအဆင်ပြေတယ်ပြည်သူတွေရာလည်းအဆင်ပြေတယ်မိဘကလည်းချမ်းသာရမယ်သားသမီးရာလည်းပဲအလုပ်ကြီးတွေပြုပြီးတော့ကောင်းသောကုသိုလ်တွေရဒါအနေအထိပ္ပယ်ရှိဖို့သိဖို့အရေးကြီးတဲ့အပိုင်းပါထိုနည်းတူသာပဲပရိဒတ်အယံတားကိုရွတ်ဆိုတဲ့နေရာမှာလည်းအနေအထိပ္ပယ်မသိတဲ့အခါမှာအကျိုးကျေးဇူးကမဖြစ်ဘူး။ဒါရွတ်ဆိုတဲ့ပိုင်းရဒါဒုတိယအချက်ပေါ့။နောက်တတိယအချက်ကဘေးအန္တရာယ်ကင်းရှင်းစေလိုတဲ့မေတ္တာရှိသွားနေရွတ်ပါမယ်။ဒါကလည်းအမတန်ရေးကြီးပါလေ။ဖားထွက်ရိုက်တဲ့လူကငွေကိုင်းမှကြောက်လို့ခန္ဓာသုတ်ရွတ်တာမျိုးဒါမျိုးမဖြစ်စေရအောင်။တကယ်တမ်းမေတ္တာနဲ့ရှိသွားပြုတ်ပြီးတော့ဘေးအန္တရာယ်ကင်းရှင်းပါစေဆိုတဲ့စိတ်နေစိတ်ထားနဲ့ရွတ်ရမယ်။ဒါကရွတ်ဖက်သူတွေရဲ့ဘက်မှာရှိရမယ့်အင်္ဂါရည်ချင်းပါ။တခါနားထောင်တဲ့သူတွေဘက်မှာရှိရမယ့်အင်္ဂါရည်ချင်းဟာတိမိစ္ဆာဒိဋ္ဌိအယူမယူရဘူးတဲ့။နှစ်ပြဇာနရိယကံကလွတ်ရမယ်။သုံးဒီပရိဒိဋ္ဌိရတော်တွေဟာအန္တရာယ်ကိုကင်းစေတယ်လို့ယုံကြည်မှုတတ်တာလည်းအပြည့်ဝရှိရမယ်။ဒီတော့နားထောင်တဲ့ပုဂ္ဂိုလ်တွေမှာလည်းမိစ္ဆာဒိဋ္ဌိအယူမရှိရဘူးဆိုတကယ်ပါလုံးမှကြည့်လိုက်ရင်ဗုဒ္ဓဘာသာကလွဲရင်ကျမ်းစာတွေကတက်တမိတပုံတွေနဲ့လွဲချော်နေကြတဲ့မှားယွင်းသောအယူတွေဒါကြောင့်ဗုဒ္ဓဘာသာကဘာသာရေးကောင်းဆောင်တွေကပရိဒိယတွေရွတ်တဲ့အခါမှာကမ္ဘာသူကမ္ဘာသားများအလုံးကင်းဝေးကြရမယ်အန္တရာယ်ကင်းဝေးရမယ်ချမ်းသာရမယ်ဆိုတာမျိုးဟာဒီပရိစည်းကမ်းနဲ့ပတ်သက်ပြီးကြည့်လိုက်ရင်နည်းနည်းများနေတယ်လို့ထင်အောင်ထင်မှားရှိပဲဘာကြောင့်လဲလို့ဆိုတော့မိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တွေဟာဒီပရိတရားတော်တွေကိုဘယ်လိုပဲနာကြနာကြဘေးကနေရောမကင်းရှင်းဘူး။ပိဿနန္ဒီယကံထိုက်ထားတဲ့ပုဂ္ဂိုလ်ကမကင်းရှင်းဘူး။ဒါဝကဘာသူကဘာသားအလုံးအတွက်ဘေးရန်ကင်းအန္တရာယ်ကင်းရှင်းရမယ်ဆိုတာလောကတကားနဲ့ပြောရင်မြမအာကသကဘာလွှမ်းရမယ်ဆိုတာမျိုးလိုဖြစ်နေပါတယ်။ဒါသတိထားမယ်အချက်တွေငုတ်ွက်တွေကိုပြောတာပါ။နောက်တစ်ခါဒီပရိတရားတော်ကိုနာကြခြင်းအပြင်ဘေးကနေရကင်းရမယ်လို့ယုံကြည်မှုရှိရမယ်တဲ့ဗုဒ္ဓဘာသာဖြစ်လင့်ကစားတချို့ယုံကြည်မရှိရင်သူ့အတွက်အကျိုးသက်ရောက်မှုမရှိဘူး။တို့လောမိကုန်းနေခဏခဏမေးပါတယ်ကျွန်တော်စီကိုဖုံးတယ်ပဲဖြစ်ဖြစ်ဘိုင်ဘာပဲနဲ့ဖြစ်ဖြစ်ရောက်ပါတယ်တယောက်ကဘာပြောလဲဆိုတော့ဆရာအခုရုရှားမှာတယောက်နဲ့တယောက်6ပေအကွာမှာနေကြတယ်စီကန်လိုက်မြန်မာပြည်မှာလူစုလူဝေးလုပ်ပြီးတော့ယထနာပရိသေရွတ်နေကြတော့မဲလားလို့မေးပါတယ်ဒါမေးကြည့်တော့ဗုဒ္ဓဘာသာပါဘာဘာသာလဲဆိုတော့ဗုဒ္ဓဘာသာဒီတော့ဗုဒ္ဓဘာသာပြင်ဖြစ်လင့်ကစားမိစ္ဆာဒိဋ္ဌိအယူမယူတော့လဲပဲယုံမှန်တန်တရားနဲ့ယုံကြည်မှုမရှိရင်အဲ့ပြေရမစွမ်းမအောင်ဒါကြောင့်အခြေခံအကြောင်းချက်တွေနဲ့ပြည့်စုံပါလို့ဆိုတာပါအခုမေကွန်းထဲမှာဒါနပရိသပါလာအနေအထိပ္ပယ်မသိတဲ့အခါဘယ်လိုလုပ်မလဲကျွန်တော်တို့ဒါနပရိအစလေးကြွတိပါဗုဒ္ဓနာဇိဝိဒတနတ်တကကိနစီအန္တရာယောဂတုံတတ်ထာမေဟောတုဗုဒ္ဓနာမြတ်စွာဘုရားရှင်တို့ဇိဝိဒတအသက်တော်ဤအန္တရာယောအန္တရာယကိုကိနစီတစုံတယောက်သောသူသည်ကာတုံပြုခြင်းကနတ်တကမစွမ်းနိုင်အထိပ္ပယ်ကမြတ်စွာဘုရားရှင်တို့မြည်သည်သူတစ်ပါးတက်ဖြတ်လို့မသိဘူးလို့ပြောတာပဲအဘိယနေရောယူလို့ဒါလည်းတဘာဝကြတယ်ဘာလဲဆိုဗုဒ္ဓရဲ့အဝိနိကဂုံပဲသို့သောဒီမှာမရဘူးတတ်ထာထို့သူမေငါအာဟောတုဖြစ်ပါစေတတိဆိုတော့ဒါလည်းနည်းနည်းလေးများနေတယ်လို့ထင်မြတ်စွာဘုရားရှင်အရှင်ဘုရားရှင်ဘုရားတော်သူတို့ဘာတက်ဖြတ်လို့မသေးပါဘူးဘေးကနေမရှိဘူးထိုနည်းတူစွာဘုရားတပည့်တော်လည်းထိုနည်းတိုင်းဖြစ်ပါစေတတ်ထာမေဟောတုလူကအနုစားကြင်နာကတူနဲ့ဆိုတော့ဥပမာပဲကိုကအနုံစားခြုံကြားနေတာအဲ့တော့အနေအထိပ္ပယ်ကိုသိသွားတဲ့အခါမှာဘယ်ဟာတွေဟာအဓိကကြတယ်ဘယ်ပိဋိတ္တရာအဓိကကြတယ်ဘယ်လိုစိတ်ထားရမလဲဘယ်လိုစေတနာနဲ့လုပ်ရမလဲဆိုတာလေးတွေပေါ်လွင်သွားမှာဖြစ်ပါတယ်။ဒါကြောင့်အခုဒီမှာမေးထားတဲ့ပရိဒေါ်တွေနဲ့ပတ်သက်ပြီးတော့ရုပ်ဖတ်မှုအကျိုးရှိမရှိဆိုတဲ့အပိုင်းမှာအခြေခံအကြောင်းရင်းတွေနဲ့ပြည့်စုံတယ်ဆိုရင်တော့စွမ်းပါတယ်အကျိုးရှိပါတယ်။အဲ့ဒါလိုမှမဟုတ်ဘဲနဲ့ဆိုင်းရဆိုင်းရတွေဟိုချို့ဒီချို့နဲ့တနည်းပြောရင်တော့ဒိဋ္ဌိဘောကထိုးလိုက်တဏှာလောက်ကကြိုက်လိုက်နာစီဝါတက်ခြင်းလို့အဝါဖြစ်ခြင်းလို့ဒိတ်ပိုးထိုးလောက်ကိုက်ကုသိုလ်တွေဆိုရင်တော့မပြုတ်လောက်တာတော့ခက်ကောင်းကောင်းရှိမယ်အကျိုးပေးကြရင်အမတန်နှုတ်တယ်ဒိဋ္ဌိအောမကဆိုတာလုံးစင်မှာလည်းညံမပါဘူးရှေ့နောက်လည်းအကုသိုလ်တွေခြံရံတက်ပြီးတော့အကျိုးပေးနည်းမဲ့အလုပ်တွေကိုရှောင်ရှားပြီးတော့အကျိုးပေးများမဲ့ဟာကိုမိမိတို့တက်ကြွတဲ့ဆရာသမားတွေပုဂ္ဂိုလ်တွေနဲ့ဟာလာလေ့လာနာကြားစီးပူးပြီးတော့ဆောင်ရွက်ကြပါလို့ဒီလိုပဲအကြံပေးမျိုးပါ